ရွှေဘူပေါ်ဆန်းစဘာကိုဝက်လက်မြုပ်နေတဲ့ကလေသမားတွေကစိုက်ပျိုးနေစနစ်ပြောင်းလဲပြီးတော့စိုက်ပျိုးခဲ့ရမှာစဘာအထွတ်နှုန်းကအတိအသသာတိုးလာတယ်လို့စိုက်ပျိုးနေစနစ်စမ်းသပ်စိုက်ပျိုးခဲ့တဲ့လေသမားတွေကပြောပါရယ်ရွှေဘူပေါ်ဆန်းခောပေးစားစဘာကိုမီယိုဖလာနီလန်အတိုင်းစိုက်ပျိုးလာခဲ့ရမှာနှစ်တိုင်းစပိုးကြတာကြောင့်တွေ့ရပြီးတော့စဘာအထွတ်နှုန်းတွေလည်းယော့နေခဲ့ပါဗါ2019ခုနှစ်ကဖြုတ်ပိုးကြောက်ခဲ့တဲ့အတွက်ကြောင့်မို့လို့စဘာမရိပ်ရပဲနဲ့မိရှုပြစ်ခဲ့ရတဲ့လေတွေရှိတယ်လို့တဧကကိုစဘာက 15တောင်းကလည်းတောင်း20ကျသာထွက်ရှိခဲ့တယ်လို့ဆိုပါရဲစိုက်ပျိုးရေးဌာနရဲ့အကူအညီနဲ့6တန်းတန်းခြံလှပ်စိုက်ပျိုးခဲ့တဲ့အခါမှာတော့တဧကကိုစပါးတင်70ကနေတင်းတရ60အထိကိုထွက်ရှိလာတယ်လို့ဝက်လက်မြွနယ်ကလေသမားတူကပြောပါရဲ သိပ္ပံနည်းကျစိုက်ပျိုးနည်းစနစ်ကြောင့်စာရင်းကောက်ယူမှုတွေအရအခုနှစ်မှာတော့တဧကကိုစပါးတင်၁၀၀ချုံအထိထွက်ရှိလာတဲ့တောင်သူတွေရှိတယ်လို့စိုက်ပျိုးရေးဦးစီးဌာနကဦးစီးမှုကပြောပါတယ်။စိုက်ပျိုးနည်းပြောင်းလဲလိုက်တဲ့အတွက်ကြောင့်မို့လို့ပိုးတက်စေမတုံးဆွဲရတော့ဘူးလို့ဓာမြေဩဇာတုံးဆွဲမှုကိုလည်းလျှော့ချနိုင်တယ်လို့ဆိုပါတယ်။ဝက်လက်မြုံနဲ့အတွင်မှာ၂၀၁၉ခုနှစ်မိုးစပါးစိုက်ပျိုးရာသီမှာစေဧတာဧက၉၀၀ချုံနဲ့မိုးကောက်တောက်စပါးဧက၄၅၀၀ချုံကိုစိုက်ပျိုးတယ်လို့သိရပါရှင့်။